ခင်ဖုံးသက်ဝေဖက်ဖို့နွေရိုးသားနိုင်သလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားဆဲပါခင်ဖုံးသက်ဝေမိုးရိပ်မိုးဦးတွေကျူးပြီးဆိုရင်ပန်းနီနီတွေပွင့်ပြီးဆိုရင်ချွင်းချက်မရှိအယူသီးနေတဲ့တုံးပါပဲကျွန်တော်တို့ရဲ့ပုံလိုပက်စလေးတွေအကြောင်းချဲကားထားတဲ့သချင်းတွေတော့တစ်ခါတလေရေးဖြစ်ဆိုဖြစ်ပါတယ်ပိုးဖလန်လေးတစ်ကောင်သူ့အတောင်မန်တွေကိုချွတ်ချလိုက်တယ်လို့ပေါ့ဘေးလူတွေအမြင်မှာပေါ်ပါနေပြီမဲ့သူ့လေးလံဖီးစည်းမှုနဲ့သူပါခင်ဖုံးသက်ဝေဒီလိုကြောင့်သာကျွန်တော်မိကိုရှာဖွေတွေ့ရှိခဲ့ပါတယ်ကန်သုံးစင်းကိုရောက်ဖြစ်ခဲ့သေးတယ်ရေးလိုင်းလာရအတိုင်းရင်းကြီးပင်လေးတွေဆက်လက်ရွေးရှားနေကြရေလေကျွန်းကငှက်တွေအရင်လိုတီးတီဖောင်ဖွဲ့နေကြတရားဖြက်ကြီးရဲ့လက်ကျန်နိုင်တွေကရေလေမှာထိုးထိုးထောင်ထောင်နဲ့လမ်းပြီးနှုတ်ဆက်တယ်အင်မတန်ထီးကျန်လာပေမဲ့ခုထိလဲပြိုခွင့်မရသေးပါဘူးကွာတဲ့တချို့လူတွေအတွက်လမ်းခွဲတယ်ဆိုတာလွယ်လုံးပါတယ်ကိုအေးဖို့ကိုရှင်းပြီးထပြန်ကြရုံပါပဲခက်တယ်ခင်ဖုံးသက်ဝေရဲ့မအောင်မြင်ခဲ့တဲ့မြောက်ရက်ကဂျယ်ရီဒူးွန်ကျဲကိုစိတ်နာတယ်လို့ဘသူငိုးနေတာလဲကွယ်ဒီမှာသိတ်ခတ်တယ်ကမ်းပြူနာကတစ်ပင်လေးတော့မရှိရှာတော့ဘူးအဲ့ဒါလို့ဆိုမှဖြင့်သူ့တစ်မြစ်တွေမှာညှိနေခဲ့ဘူးတဲ့ကျွန်တော်တို့ရဲ့စက်ကူလေးလေးလည်းမရှိတော့ဘူးပေါ့နောက်ဝတ်ထားတာလို့ကြီးကျွန်တော်စိတ်မှာထင်မိနေသေးတယ်အချစ်တဲ့ချင်းသေးတွေအားလုံးသိုးတငယ်ဖြစ်သွားတဲ့တော့အုပ်နှုတ်ဆက်ပါတယ်ဟဲလင်ကဲလာပြောတဲ့အတိုင်းဆိုရင်ခင်ဖုံးသက်ဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မင်းမယိုကအကြာကြီးစောင့်နေမှာမို့လို့လေရှေ့ကိုသွားနေတဲ့ယထာမှာနောက်ပြန်ထိုင်စီရင်ဝေးကွာခြင်းဆိုတာကိုပိုနားလေလာရတယ်မဲစလီပင်နှန်းတွေတရွရွကြံခဲ့ပြီဖဲချိုးရောင်စုံတွေကြံခဲ့ပြီဖိုးချိုတချင်းတွေကြံခဲ့ပြီပန်းတင်ချိုင်းကစောင့်နေမယ်ဆိုတာတွေကြံခဲ့ပြီကျောင်းသားကပ်ပြပြီးစပိန်ငါးလို့ရတဲ့ဆိုင်လေးတွေကြံခဲ့ပြီဟိုနာကတချင်းစတင်တဲ့နေရာဒီနာကအချစ်စတင်တဲ့နေရာအားလုံးကြံခဲ့ပြီဘသူခေါ်တဲ့မှကြားရလို့တော့မဟုတ်ပါဘူးရွာယူကိုပေါက်ကျွန်တော်ရှောက်သွားနေခဲ့တာဆယ်စုနှစ်တခုစာတယူစနာနှစ်ယူစနာချီယာရီတောင်ပြားလို့ပင်လေပပင်းနဲ့ကျွန်းကြိုကျွန်းကြားမှာအိတ်တဲ့အခါအိတ်တယ်တခါတလေကမ်းခြေတွေကြောက်ညိုနန်းဆောင်မြင်တွေခရုကွန်တွေဖွေးဖွေးလှုပ်အောင်ခင်းထားတဲ့ရုံးမြစ်ကြလမ်းကလေးတွေတခါတခါစမ်းပြားလုံးနဲ့ခင်တန်းตาယာတွေခင်ဖုံးသက်ဝေလိုလူစကားပြောတတ်တဲ့ပန်းမွင့်လေးတွေတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတဆောင်းတနွေကျွန်တော်ပြောသလောက်နေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထီကယုံပင်လေးကိုရှက်တမာတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုရင်လူတခြားအိမ်မက်တခြားပါပဲတခါတခါတော့ခေါင်းစဉ်ပေါ်ပြက်ပြက်နဲ့စစ်မက်လန်းကြားတွေအရင်နီးကိုတုံးပြီးမုန်းကျင်တိုင်းမုန်းနေကြတဲ့ညီကိုတွေစီးစရာနဲ့လူသက်သမား
နှစ်ကိုခွဲထားကြသူတွေတခါတလေမုတ်တုံကွယ်ရာရှိုးရီမြောင်တွေကွန်ကရစ်နာကျနေတဲ့မြို့ပြတွေတခါစိတ်လိုက်မှန်ပါငိုခွင့်မရှိတဲ့ထက်ခိုးလေးတွေဒီလိုအရေးချစနစ်နဲ့ကျွန်တော်ကြပြားစရာဖြစ်လာခဲ့ပုံရပါတယ်မြေကဘာကြီးခင်ဖုံးတော့ကြီးဟောဒီလိုရတူစိုးတွေလင်္ကာပြက်တွေနဲ့သိနှုတ်သူရဲ့ဆက်သားမှုမှာပျော်နိုင်ကြပါစေပုံမှန်မှာပဲခင်ဖုံးတော့ဝီဖြစ်တော့ပြောဘူးသလိုစေကံပြပြတိုင်းအချိန်မှန်စားခိုင်းတာတို့စီဂရက်တွေအပူဆက်တွေလျှော်ခိုင်းတာတို့ဘယ်အချိန်တွေကဒီလိုစအောင်တာလဲဆိုတော့လျှို့ဝှက်သောနှင်းရုပ်ရှင်ရုံတင်တဲ့နေ့ကပေါ်လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလဲကြဘူးခင်ဖုံးတော့ဝေခုနှစ်တွေတက္ကရာတွေဒါတွေကိုပဲအထက်မေးနေတယ်ပြီးတော့ဇုံလုံးကန်းနေသူကရှုမြော်ကင်းကိုကြည့်တယ်လို့ကျွန်တော်ကိုသူတို့ကြည့်ကြတယ်အားလုံးကိုရွချွန်အရှုံးပေးလိုက်ပါတယ်မနေ့ကကိုဒီနေ့လို့စိတ်မှာထင်လာရင်အားလုံးလွမ်းတက်သွားကြပါလိမ့်မယ်ခွင်းလွန်နေကြကဘာတွေကိုတိုက်စားဖြိုချခဲ့တဲ့မြေကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီတောင်းကတိရပင်ဖြစ်ပါတယ်တောင်းမှန်ပါတယ်ဒါကကျွန်တော်ပွင့်စေခြင်းနဲ့စနေအောင်ပန်းတစ်ပွင့်ဖြစ်ပါတယ်ခင်ဖုံးတော့ဝီလောင်ရင်နေမှာလဲကျွန်တော်သိပါတယ်ကြည့်နေတဲ့လူတွေနှမျောသွားတဲ့အထိရည်တဲ့ပြုံးတက်တာလဲကျွန်တော်သိပါတယ်အလွယ်တကူထုတ်သုံးမိတိုင်းအလွမ်းဟာအန်ဒီရဲ့များလာပါတယ်နှွေလေယူးတွေဇဝေဇဝါနဲ့တိုက်နေကြပြန်ပါပြီအလွန်ကျွန်းစွန်စားရတဲ့အရာမှာသူ့လိုငါလိုကျွန်တော်အရင်လိုပါပဲခင်ဖုံးတော့ဝေဒီတညလေအရင်ညကဆူတောင်းလို့တခါတော့ပဲထပ်တွေ့ချင်းမိပါတယ်နှုတ်ဆက်ဖို့ပါတန်တင်